အားလုံးပဲမင်္ဂလာပါ။ perspective line ပါဝင်တဲ့ပုံရိပ်လေးကိုကျွန်တော်တို့ပေါင်းဆက်တဲ့အခါမှာဒီ perspective line တွေစုံမှတ်ကိုမှတ်ကန်အောင်ကျွန်တော်တို့နေရာချပေးဖို့လို့လာပါတော့နော်။ဟုတ်ပြီဒီပုံမှာကြည့်မယ်ဆိုရင်ဒီ table ဒီမြင်းပြိုင်အနေထားရှိရမှာပါနော်။အခုကဒီမှာမြင်းပြိုင်အနေထားမို့လို့လည်းမြင်းဆောင်လေးဖြတ်သွားပြီ။ perspective line ထွားပြီပေါ့နော်။ဒီ perspective line တွေစုံမှတ်ကိုကျွန်တော်တို့တည်ထားပြီးတော့နေရာချပေးတင်တာပါနော်။ Okay ဒီ table မှာရှိတဲ့ perspective line တွေစုံမှတ်ကိုကျွန်တော်တို့အရင်ဆုံးရှာရမှာပါနော်။ဟုတ်ပြီကျွန်တော်တို့ pan tool ကိုရွေးလိုက်မယ်။ ပြီးရင်ပန်တူမှာကျွန်တော်တို့ဒီမှာ shape ဖြစ်နေပို့လို့ရတာပေါ့နော် setting မှာ shape ဖြစ်နေရမှာနောက်ပြီးတော့ face မှာ nan ဖြစ်နေရမှာဒီမျိုး nan ပုံစံလေးဖြစ်နေရပါနော် menu face ကိုကျွန်တော်တို့မထည့်ဘူးပေါ့နော်ပြီးရင် stroke မှာကျွန်တော်တို့အလျောင်တက်အောင်ရောင်ဖြည့်တာပြရမှာပေါ့နော်ဒီမှာဆိုရင်ကျွန်တော်အနီရောင်လေးထည့်တာပြတာပေါ့နော် okay stroke ရဲ့အလျောင်ရွေးချယ်မှာဆိုရင်ဒီ color picker လေးကိုနှိပ်ပြီးတော့ကိုယ်ကြိုက်တဲ့အလျောင်လေးရွေးချယ်လို့ရတာပေါ့နော်ကျွန်တော်ဒီမှာအနီရောင်လေးရွေးချယ်လိုက်မယ် okay နောက်ပြီးတော့ pixel ကိုတော့ကျွန်တော်တို့ stroke ရဲ့ pixel ကိုတော့ကျွန်တော် one pixel ပဲထားလိုက်မှာပေါ့နော် โอเคเราเดี๋ยวมานี่เมียนဖြောက်ဖြစ်နေရမှာเนาะโอเคดาတွေအလုံးမှန်កံပြီးဆိုလို့ရွှေ့ရင်ကျွန်တော်တို့ဒီမှာပန်2နဲ့ကျွန်တော်တို့ဒီ perspective line တွေကိုကျွန်တော်တို့ရှာလို့ရပြီပေါ့เนาะအဲ့ဒါဆိုရင်ဒီ table ရဲ့ line ကိုကျွန်တော်ဒီမှာတစ်ချက် click မယ်ကျွန်တော် mouse နဲ့တစ်ချက်ပဲ click မယ်เนาะ1 click ပဲโอเคဒီမှာဆိုလို့ရွှေ့ရင်ကျွန်တော်ရွေးချက်လာတာဒီ shape layer ဖြစ်တဲ့အတွက် shape layer အနေနဲ့တစ်ခုထွက်လာมาပေါ့เนาะโอเคဒီမှာကျွန်တော်1 click တစ်ချက်နှိပ်တာပွားပြီပြီးလို့ရွှေ့ရင် ဒီပက်ချံမှာကျွန်တော်1 click တစ်ချက်နှိပ်မှာဒီလိုမျိုး click နှိပ်တဲ့အချိန်မှာကျွန်တော်တို့ mouse ကိုရွှေ့ရှာလို့မရအောင်เนาะကျွန်တော်တို့ mouse ကိုရွှေ့ရှာလိုက်မယ်ဆိုရင်မြင်းကောက်ဖြစ်သွားမှာเนาะကျွန်တော်တို့ကမြင်းပြောက်တွေကိုကျွန်တော်တို့ပြန်ပြီးတော့ရှာမှာဖြစ်တဲ့အတွက်မြင်းပြောက်ဖြစ်နေလို့だနာโอเคအဲ့ဒါကြောင့်ကျွန်တော်1 click ပဲနှိပ်မယ်ပြီးတော့မှာကျွန်တော်တို့ keyboard ကနေကျွန်တော်တို့ control key ကိုနှိပ်တာမှာ control key ကိုနှိပ်တာပြီးတော့ဒီ point လေးကိုကျွန်တော်တို့ left ရွှေ့လိုက်ပါဘောเนาะโอเคကြပါစို့ဒီ ဒီနာမရီးမင်းပြိုင်တိမ်ဖြစ်သေးတယ်နော်ကျွန်တော်ဒီမှာဒီ line နဲ့အညီဖြစ်နေရမှာနော်ဟိုဘက်ကနည်းနည်းလေးဆောင်းနေတယ်ဟုတ်ပြီကျမတို့ချိန်ညှိတဲ့အခါမှာကျွန်တော် control key ကိုနှိပ်တာပြရမှာနော်ရွှေ့ကျင်တဲ့အခါပေါ့နော် control key ကိုနှိပ်တာနဲ့ပြီးရင်ဒီ point ကိုကျွန်တော်နေရရွှေ့ရမယ်ဒီဘက်လေးကျွန်တော်ဆောင်းလိုက်မယ်โอเคအဲဒါဆိုလို့ရှိရင်မင်းပြိုင်ဖြစ်သွားပြီပေါ့နော်โอเคဒါဆိုဒီဘက် point မှန်ကန်ပြီဒါဆိုလို့ရှိရင်ကျွန်တော် keyboard ကနေပြီးတော့ escape key ကိုနှိပ်လိုက်မယ် esc ပေါ့နော် keyboard ကနေ esc ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင် ဒီနုတ်လေးတွေပြောက်သွားမယ်နောက်တစ်ချက်ပြန်နှိပ်မှာဆိုရင်ဒီအပြာရောင် line လေးပါပျောက်သွားမယ်အနီရောင် line လေးပဲကျန်ပါတော့เนาะအဲ့ဒါမှာကျွန်တော်တို့နောက်တိုင်းကိုကျွန်တော်တို့ပြန်ပြီးတော့ရှာဖွေလို့ရပါမှာပေါ့เนาะ Okay ဒီမှာကျွန်တော်ကလစ်တစ်ချက်နှိပ်မယ်ဒါဆိုနောက်တစ်ချက် shape layer အနေနဲ့တစ်ခုထပ်ထွားလာမယ် Okay ဒီမှာနောက်တစ်ချက်ကလစ်မယ် Control ဖိပြီးတော့ကျွန်တော်ဆွဲနေတာเนาะဒါနော် Okay Control ဖိပြီးတော့ဒီ point လေးကိုကျွန်တော်နေရာချမှာ Okay Control ဖိပြီးတော့ จรดิปอยต์เนี่ยอาฉ่มาโอเคถ้าอย่างดิซบวยเนี่ย perspective line เนี่ยสู่หม่တ်กะที่มาบ่เนาะโอเคดิ perspective line นี่อาล่องเนี่ยสู่หม่တ်กะดิ horizontal line ตะคูเด้มาไว้สินะเอาพี่จร horizontal line นี้ตะคูสွဲชาไล่แมดิเปดันก็นี่บิเราจร mount the drop สွဲชาไล่มาบ่เนาะตะเกเรดกูมาดิเปดันนี้ไม่ป่อหนิปุโซย control r เอาให้นายไล่เลย ที่เปลี่ยนเปลี่ยนปอละมั้ย Ctrl R နှိပ်ရင်ပြန်ပေါ်လာမှာပေါ့นะโอเคโอเคဒီສုံຫມတ်ဖြည့်ရຫມဲဒီ horizontal line ဖြည့်ရຫມາပေါ့เนาะဟုတ်ပြီဒါဒါဆိုတော့ຊິຫຍັງဒီອຫຼວນະຄູ່ကိုເຈົ້າມຽສິຈະຈ້ຳຫມ ảy ດາໄລເດຫມဲဒီ line ອ້ຕວມາຊິຍາຫມາပေါ့เนาะເຈົ້າເນາະເຖມແບກກ ્રાઉ ນດ໌ແພສເປັກເຕດ line ດີກະဒီ line ມາສົ່ງຈ້ຳຊິຍາຫມາပေါ့เนาะโอเคດາຊິຫຍັງဒီນະຄູ່ကိုເຈົ້າຜ່ໄລດໍຫມານະဒီນະຄູ່ကိုເຈົ້າຜ່ໄລດໍຫມဲโอเคເນາະດາແບກກ ્રાઉ ນດ໌ເຈົ້າຕື່ມອີຫມဲ ဒီ background okay. okay, ကိ <fin anta> <ots> okay, no okay, ုဒ okay, no ီထဲထည့်လိုက်မယ်။โอเค။โอเคဒီပုံမှာကျွန်တော်တို့ perspective line ရှင်းအောင်ရှာမှာဆိုလို့ရှိရင်ဒီဗီဒီယိုလေးတစ်လုံးရှိမှာနောက် ώρα ဒီနှည်ရံရှိမှာပေါ့เนาะ။โอเคဒီနှည်ရံကနေပြီးတော့ကျွန်တော် perspective line ရှင်းအောင်ရှာလိုက်မယ်။ကျွန်တော် pan tool ကိုယူရိမ့်မယ်။ပြီးရင်ဒီမှာ shape ဖြစ်ရမယ်။ face မှာဒီလိုမျိုး nan ဖြစ်နေရမယ်။ပြီးရင် stone မှာအလျောင်းတလျောင်းထည့်ပြီးသားရအောင်မှာပေါ့เนาะ။နောက် pixel က1 pixel ပဲယူလာမှာပေါ့เนาะ။โอเคအဲ့ဒါဆိုရင်ဒီမှာ point to point ခြာမယ်။ mocklet တစ်ချက်နှိပ်မယ်။ ပြီးရင်ခက်ဝေးလေးကိုကျွန်တော် mock clip တစ်ချက်နှိပ်ထလိုက်ရအောင်မေနော်ဒါဆိုရင်ဒါ perspective line တော့မကြရသေးဘူးကျွန်တော်နေရာရွှေ့ပေးရမယ် control key ကိုဖိထားပြီးတော့ကျွန်တော်နေရာလေးလိုက်ရွှေ့ပေးရမှာပေါ့နော်โอเคဒါဆိုလို့ရှိရင်ဒီမြင်းပြိုင်အနေထားမှန်ကန်တာပေါ့နော်ကျွန်တော်အပေါ်လေးနည်းနည်းလေးရွှေ့လိုက်တာပို့ပြီးတော့မြင်းမြန်ဖြစ်မှာနော်โอเค ပြန် escape key ကိုနှိပ်မှာဒီ node လေးတွေပြတ်သွားမှာเนาะတကယ်လို့ escape key ကိုမနှိပ်ပဲねကျွန်တော်တို့ကဒီ point ကနေပြင်ပြီးတော့ဆက်မယ်ဆိုရင် point တွေဆက်သွားမှာပေါ့เนาะဒီမှာလဲ layer တစ်ခုတည်းပဲဖြစ်နေမှာเนาะ okay control z okay ကျွန်တော် keyboard ကနေ escape key ကိုနှိပ်မယ် okay နောက်တစ်ချက်ပြန်နှိပ်လိုက်မယ်ဒါဆိုအပြာရောင် line န်းလေးပါပျောက်သွားမယ်အနီရောင် line တစ်လိုက်ပဲကျန်မှာဒီအနေအထားမှာကျွန်တော်တို့ node တဲ့ point ကိုကျွန်တော်တို့ရှာရမှာပေါ့เนาะ okay ဒီကနေတစ်ချက် click မယ်ပြီးရင်ဒီဘက်ခြမ်းကိုတစ်ချက် click မယ်ကျွန်တော်ရွှေ့ကြည့်တဲ့အခါမှာ contour ผิดไปတော့ဒီ node လေးကနေပြန်ယူမှာတော့ကျွန်တော်တို့ရွှေလို့ရတယ်အပေါ်နည်းနည်းရွှေပို့လို့လေကျွန်တော်အပေါ်လေးနည်းနည်းလေးတစ်ရွှေမယ်โอเคဒါဆိုလို့ရချင်းဒီမြင်းမြတ်ဖြစ်သွားပြီပေါ့เนาะဟောပြီသူ့ရဲ့စုံမှတ်ကဒီ horizontal line မ li li ှာရှိနေရမှာပေါ့เนาะဒါဆိုလို့ရချင်းကျွန်တော်ဒီ shade layer နှစ်ခုကိုကျွန်တော်ရွေးမယ်ပြီးရင်ကျွန်တော်အခုထည့်မဲ့ background layer ကိုပါရွေးမယ်เนาะဒါမှကျွန်တော်ရွှေလို့ရချင်းဒီ perspective line တွေမှာအကုန်လုံးရွှေမှာပေါ့เนาะ โอเคဒီအန okay, ေထာ law, းမှာရှိရမှာဒီစုံမှတ်တွေကဒီအလေပွိုင်းမှာရှိရမှာပေါ့နော်။โอเคဒါဒီ background ပေါ့နော်ကျွန်တော်ဟုတ်ပြီကျွန်တော်လူကိုကျွန်တော်ဒီ cut out ချလောက်လိုက်မှာနော် control j ကျွန်တော်ပွားလိုက်မယ်ပြီးရင်ဒါဒီအပေါ်ဆုံးမှာရှိနေရမှာ။နောက်ပြီး select တွေတော့မယ်ကျွန်တော် subject ကိုရွေးလိုက်မယ်။ကျွန်တော်နမူနာပဲဆိုတော့ကျွန်တော်အမြန်ပဲဖြတ်လိုက်တော့ပေါ့နော်ပြီးလို့ရှင့်ဒီຫນာမှာသူကဒီ subject ကျွန်တော်ရွေးလိုက်မယ်ဆိုရင်ဒီ table တွေမတိဘူးသူကလူကိုပဲ select မှတ်ပြီးမှာပေါ့နော်။ ဟုတ်ပြီကျွန်တော်တေဘယ်ပါလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ quick selection tool လေးကိုရွေးပြီးတော့ဒီ table ကို line မှတ်ပေးလိုက်ပါပါဘောနော်။ Okay ရပြီဒါဆိုရင်ကျွန်တော် map icon တစ်ချက် click လိုက်မယ်ဆိုရင်ဒီပုံလေး cut out လောက်ပြီးတာဖြစ်သွားမှာပါဘောနော်။ Okay အဒီမှာဆိုရင် now ခံကိုကျွန်တော်ကြည့်မယ်ဆိုရင် ကတော့ကျွန်တော်တို့ဆွဲထားတဲ့ sheet layer နှစ်ခုရဲ့ background layer ရယ်ပေါ့နော်ဒီ၃ခုလုံးကျွန်တော်တို့ရွေးချယ်ထားပေးဖို့လိုတယ်။ဘာလို့ကျွန်တော်တို့ကရွှေ့ရမှာဆိုတော့နနေရာရွှေ့ရမှာဆိုတော့ Okay ဒီ line အတွင်းမှာဒီ perspective line တွေအဆုံးမှတ်ကဒီ line မှာရှိနေရမှာပေါ့နော်။ Okay ပြီးတော့มาကျွန်တော်တို့နေရာရွှေ့နေတယ်ဆိုရင် hub up ဒီ back ကျွန်တော်တို့ရွှေ့လို့ရမှာ။ Okay ကျွန်တော်တို့အကြီးသေးလောက်နေတဲ့အခါမှာကျွန်တော်ဒီနောက်ခံအောင်ကျွန်တော်နေ့နေ့လေးပြင်ပြီးတော့ကြီးသေးတင်တာပေါ့နော်။အမျိုးကြရင် control si ma, okay. t ကျွန်တော် transform လုပ်လိုက်မယ် transform လုပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအမှတ်လေးပြီးသားရအောင်နော်ဒီနေရာလေးမှာကျွန်တော်တို့အမှတ်လေးပြီးသားရအောင်ဒါမှဒီ anchor point လေးပေါ်လာမှာနော် center point ပေါ်လာမှာပေါ့ဟုတ်ပြီဒီ center point ကိုကျွန်တော်တို့ခုနကကျွန်တော်တို့ perspective line တွေဆုံမှတ်မှာကျွန်တော်တို့ပြန်ထည့်လိုက်မယ် okay ပြီးလို့ရှိရင်ကျွန်တော်အကြီးသေးလောက်တဲ့အခါမှာ order key ကိုနှိပ်ပြီးတော့အကြီးသေးလောက်မယ်ဆိုရင်ဒီ center point ဒီ ကွနာကျွန်တော်တို့ရွှေ့ထားတဲ့ဆန်တာ point ကြောင့်ကျွန်တော်တို့ဒီ line ကနေပြီးတော့မလွတ်ထွက်သွားဘူးပေါ့နော်ဒီ line ကနေမှာကျွန်တော်မလွတ်ထွက်သွားဘူးโอเคတကယ်လို့ကျွန်တော်တို့ order key ဒါမနှိပ်ပဲねကျွန်တော်တို့အကြီးသေးလောက်မယ်ဆိုလို့ရှိရင်တော့ကွနာစုံမှတ်တွေကနေရလွဲချော်သွားလိုက်မှာပေါ့နော်โอเคကျွန်တော်တို့ order key ကိုနှိပ်တာမယ်ပြီးတော့မှကျွန်တော်တို့အကြီးသေးလောက်မှာပေါ့နော်ဒီပုံရိုင်းတိုင်း light pattern အနေအထားလောက်ကျွန်တော်တို့ချိန်ညှိပေးတင်တာပေါ့နော်โอเคပြီးရင်ဒီမှာကျွန်တော်အမှတ်လေးကိုကဲလဲ့လိုက်မယ်ကျွန်တော်နေရာမကြိုက်ဘူးဆိုရင်ကျွန်တော်ဟိုဘက်ဒီဘက် ရှိပိုင်ဝင်ရှိတယ်ဒါပေမဲ့ကျွန်တော်တို့အပေါ်အောက်တော့ကျွန်တော်တို့ရှိပိုင်ဝင်မရှိတော့ဘူး။ဘာလို့လဲဆိုတော့အပေါ်အောက်ရွှေ့ရင် perspective line တွေစုံမှတ်မညီတော့ဘူးပေါ့နော်။ Okay. ဒါဆိုရင်ကျွန်တော်ဟူပါတီပါရွှေ့လို့ရရတယ်။ဒီမျိုးလေးရရမယ်။ဒီလိုမျိုးလေးရရအောင်ပေါ့နော်။ဒါမှလုံသွားတဘာဝကြတဲ့အနေထားတစ်ခုကျွန်တော်တို့ရရမှာပေါ့နော်။ Okay. ဒါဆိုရင်ဒီ guide line ကိုကျွန်တော်ဖြာလိုက်တော့မယ်။နောက်ပြီးရင်ခုနကကျွန်တော်ဆွဲထားတဲ့ဒီ perspective line တစ်ခုကျွန်တော်ဖြာလိုက်မယ်။ဒါဆိုရင်တဘာဝကြတဲ့အနေထားကျွန်တော်တို့ knock out ပြောင်းလို့နိုင်ပါမှာပေါ့ပေါ့နော်။ အဓိကကျွန်တော်တို့ဒီ perspective line လေးပာဝင်တဲ့ပုံရင်းမှဒီလိုမျိုးကျွန်တော်တို့ချိန်ညှိပြီးလုပ်ရမယ်တကယ်လို့ perspective line မပါဝင်ဘူးဆိုလို့ရှိရင်တော့ဒီလိုမျိုးချိန်ညှိပြီးလုပ်မရဘူးကျွန်တော်တို့မျက်မှန်နဲ့ပဲချိန်ညှိပြီးရမှာပေါ့နော်โอเคဒါကကျွန်တော်ဒီ portrait ပုံလေးကျွန်တော်ဆန်းပြားတာပေါ့နော်နောက်ပြီးကျွန်တော်နောက်ထပ်ပုံစံလေးတစ်ခုနဲ့ကျွန်တော်ဆန်းပြားပေးမယ်ဒီကောင်းလေးပြလိုက်တော့မယ်โอเคဒီကားမှာကျွန်တော်တို့ perspective line ကိုကြည့်မယ်ဆိုလို့ရှိရင် ဒီဘိနလုံကိုကျွန်တော်တို့ခြိန်လုပ်ရတာပေါ့เนาะပုံမှန်ဆိုလို့ရှိရင်ဘိနလုံကမြင်းပြိုင်အနေထားမှာရှိနေတယ်ဒါပေမဲ့ဒီကားဒီဆောင်းွားတဲ့အတွက်မြင်းပြိုင်မဟုတ်တော့ဘယ်နဲ့ perspective line ကြီးဖြစ်သွားပြီပေါ့เนาะစုံမှတ်ရှိတဲ့ line ကြီးဖြစ်သွားပြီပေါ့เนาะโอเคဒါဆိုလို့ရှိရင်ဒီကားကိုကျွန်တော်တို့ background တစ်ခုထည့်ကြည့်မယ်โอเคဒီ background ထဲမှာကျွန်တော်ခုနကားပုံရိပ်ကိုထည့်ကြည့်มาပေါ့เนาะဟုတ်ပြီဒီကားဆိုလို့ရှိရင် အဲဒီအလွှာလေးကိုကျွန်တော်တို့ယူသွားတင်တယ်အောက်မှာ쉐ဒိုးလေးပါတာဘောနော်ဒါ PSD file ဘောနော်ဟုတ်ပြီဒါဆိုလို့ရှိရင်အပေါ်ကကာပါရည်နော်အပေါ်ကကာပါတော့ကျွန်တော်မြူတော့ဦးဒါတော့ကျွန်မဒီမှာ 3D ရယ်쉐ဒိုးရယ်နှစ်လွှာအောင်ကျွန်တော်ယူလာလိုက်မှာနော်ဒါဆိုအရေး့ပါတခါလဲပါပါတယ်ကျွန်တော်တို့အရေး့ဖန်တီးเสียမှာမလို့တော့ဘောနော်โอเค ဒါဆိုလို့ရှိရင်ဒီ background မှာဆိုလို့ရှိရင်လေဒီမှာ perspective line တွေရှိတယ်။ဟုတ်ပြီကျွန်တော် background ရဲ့ perspective line ကိုအရင်ရှာမယ်။ paint tool ကိုရွေးမယ်။ပြီးရင်ဒီနေရာမှာ shape ဖြစ်ရအောင်။ face နေရာမှာ nan ဖြစ်နေရအောင်။ stone နေရာမှာအยาวတောင်းအောင်ဝင်နေရအောင်။ပြီးလို့ရှိရင် one piece ဖြစ်ရအောင်ပေါ့နော်။ဒီမှာ one piece ဖြစ်နေရအောင်။ကျောင်းဒီမှာတစ်ချက်ကလစ်လိုက်တာနဲ့ဒီမှာ shape layer ဆိုတော့ထွက်လာပြီနော်။ โอเคจังเราดีปั๊ดเนเนะนี่ใหญ่ไปปุ๊บหลุดอ่ะป่ะเนาะโอเคย่าไปเสร็จแล้วละพี่เอง escape key โหเรา2ชั้นไห้ไล่หมดเนาะ ESC คลอคีย์บอร์ดก็นี่พี่แล้ว ESC key โหเรา2ชั้นให้นะโอเคต่อมาเราเราเอาแต่ตัวไลน์โหเราเปลี่ยนซวยรู้ย่ามาปะเนาะโอเคนอกตัวไลน์นี้ซวยไล่มั้ย ဒီမျိုးကျွန်တော်ရ okay, ွှေ့တဲ့အခါမ okay, ှာ control key ကိုဖိထားပေးရပါမှာပေါ့နော်။ Okay ဒါဆိုရင်ဒီ perspective line တွေရေဆုံမှတ်ကဒီနေရာမှာရှိတာပါဘောနော်။ Okay ကျွန်တော် ocular point ကိုဒီဘက်နည်းနည်းရွှေ့လာပေးတင်တယ်။ Okay ပြီးရင် apo point ကိုလည်းကျွန်တော် control key နဲ့ ဘယ်လင်းနဲ့လည်းရွှေ့လာလိုက်မယ်နော်။ဟုတ်ပြီဒါဆိုရင်ရေဟိုရီဇွန်တယ်လိုင်းကဒီမှာရှိရမှာပေါ့နော်။ Okay ကျွန်တော် move to ယူလာတော့မယ်။ပြီးတော့မှဒီ guide line ကိုကျွန်တော်နေရာချအောင်ပေါ့နော်။ Okay ဒါဆိုလို့ချင်းရင်ခုနလိုင်းနှစ်ခုမလိုတော့ဘူးကျွန်တော်ဖျက်လိုက်တော့မယ်။ Okay ခုနကာပုံစံလေးကျွန်တော်ဖြုတ်လိုက်မယ်နော်။ဟောဒီမှာကာပါကြီးပဲပါလာတယ်။ကာပါတော့ကျွန်တော် delete ဖျက်လိုက်ကြောမယ်။ Yes. โอเคทีน okay. ี้ครู่ก็ดิมาลิ้นฉีดตาไปเลยเนาะเชดูเนะดิ 3D นี่ครู่ก็ดิมาตันโจห์ดิคัดตาไปเลยเนาะต่อซะเรารွှ่มะตะครู่เ okay. ว่เรารွှ่มะสูรุษิยัยบ่าป่าละมาบ่เนาะโอเคต่อซะเรากาเยเปอร์สเปคเทดไลน์ยูชะแมเอาจังหวะเราปันดูโชเรายวยแมคุณะตายแมเชดดิมาดีอเนท่าขึ้นเนียะบ่เนาะเซตติงอะโอเคเราเนเนชิชิรีซวยดะไลแมเนาะ โอเคถ้าซื้อตมาญิได้ตมาญินะบ่เนาะเอาพี่ดิเอาพอยต์คือเลยชินเลยไอ้โห่เวอ๋อซอรี่ถ้าสมมุติว่าคือชินคุณลายเนี่ยเราเปลี่ยนเสร็จตัวเลยเนาะ Ctrl Z เรารู้ที่ไลน์ตัวไลน์ซวยพี่รู้ชิน Escape key โห่แหน่ไปได้มั้ย Escape key โห่2คาแหน่ไปได้เนาะ1 2โอเคถ้ามานอกแต่ Shade Layer ตัวกูถ้าถั่วละ โอเคเอาเนเน่ชาบุล so, ุเมโอเคถ้าอย่างงั้นตู้ยเปอร์สเปคทีฟไลน์เนี่ยส่งมัดกับดีเนี่ยมาชื่ออ่ะมาปะเนาะเอาพี่จ๊ะเรามูฟโตก็ยุ้ยไล่มั้ยเปลี่ยนดีเปอร์สเปคทีฟไลน์2ชองเยดีกาเยเราจ๊ะเรายุ้ยไล่มาปะเนาะถ้าส่วนเราช่วยเหมือนส่วนรู้สิ้นคุณาเปอร์สเปคทีฟไลน์มาป่าละมาปะเนาะหอบิดีนี้ถ้ามาเรารู้ดี ဆိ okay, ုမှလ네ေခုနက horizontal line နဲ the, the ့တူအောင်ကျွန်တော်နေရာချပေးရအောင်ပေါ့နော်။ Okay ဒါဆိုရင်ဒါနေရာမှန်သွားပြီ။ပြီးရင်ကျွန်တော် control t ကျွန်တော် transform လုပ်မယ်။ပြီးရင်ဒီနေရာမှာကျွန်တော်အမှတ်လေးປີတာဖို့လုပ်တယ်နော်။အမှတ်လေးປີတာမှာဒီမှာ center point လေးပေါ်မှာပေါ့နော်။ဟုတ်ပြီဒီ center point ကိုကျွန်တော်ခုနစုံမှတ်နေရာမှာထားလိုက်မယ်။ Okay ပြီးလို့ရှိရင်ကျွန်တော် order key ကိုနှိပ်ပြီးတော့ကျွန်တော်လိုချင်တဲ့အရွယ်အစားရအောင်ကျွန်တော်ဒီမှာ adjust ပြန်လုပ်ရအောင်ပေါ့နော်။ဒီနေထားမှာ တလောက်အရွယ်စားပဲဖြစ်ဖြစ်တလောက်အရွယ်အစားပဲဖြစ်ဖြစ်ဒါဒီနေရာမှန်မှန်ကန်ကန်မှာရှိနေတာဗောနော်ဟောပြီခုလိုချင်တဲ့အရွယ်စားရအောင်เนาะခုအက်ဂျတ်စ်ပြန်လှုပ်ဗောနော်ဟောပြီဒီပုံမှာဆိုရင်ကျွန်တော်တလောက်အရွယ်စားလေးကျွန်တော်ခြိုက်တယ်ပြီးရင်ကျွန်တော်တို့ဟိုဘက်ဒီဘက်ကျွန်တော်စိတ်ခြိုက်ရွှေ့လို့ရမှာကျွန်တော်အပေါ်အောက်တော့ရွှေ့လို့မရတော့ဗောနော်ဒါဆိုလို့ရှိရင်မကန့်ညီတော့ဖြစ်ပါမှာနော်โอเคโอเคရပြီပြီးရင်ကျွန်တော်ဒီမှာအမှတ်လေးကိုကက်လက်လာမယ် เพียงดีไกด์ไลน์ไม่รู้တော့우คุณน่ะ shape นะခုမလို့တော့ဘောနော်โอเคဒါဆိုလို့ရှိရင်တဘာွားကြာတဲ့အသာအတူဖြစ်အောင်ကျွန်တော်တို့ဖန်တီးလို့ရမှာပေါ့နော်ဟောပြီဒီပတ်တော့มาကျွန်တော်ဒါတော့ဒီပက်လေးแน่ๆလေးပြန်ရွှေ့လိုက်မယ်โอเคကျွန်တော်ဒီပုံမှာဒီ manipulation แน่ๆလေးလုပ်လိုက်မယ်เนาะဟောပြီဒီပက်ချမ်းမှာဒီခရမ်းရောင်လေးတန်းတယ်ဒီပက်ချမ်းမှာအပြာရောင်လေးတန်းနေတာပေါ့နော်ဟောပြီအဲ့ဒါတော့ကျွန်တော်ဒီ 3D ဆိုတော့ကာအလွှာကိုကျွန်တော်ရွှေ့လိုက်မယ်ဒါတော့ကျွန်တော်ကာလို့ ပြန်ပြောင်းလိုက်မယ်။ Okay ဒီအလွှာကျွန်တော်ရွေးထားတယ်။ကျွန်တော်ဒီဘက်ခြမ်းမှာဒီ line ကိုကတ်ရအောင်ပေါ့နော်ဒီအနီရောင်တော့ခရမ်းရောင် line လေးဒီမှာကတ်နေရမယ်။ဒီဘက်ခြမ်းမှာဆိုလို့ရှိရင်အပြာရောင် line လေးကတ်နေရမှာပေါ့နော်။ Okay အဲ့တော့ကျွန်တော်ဒီမှာ solid color ကျွန်တော်ရွေးလိုက်မယ်။ဒီနေထားမှာကျွန်တော် okay ကိုပဲ click လိုက်တော့မယ်။ပြီးတော့မှကျွန်တော် other key ကိုနှိပ်ပြီးတော့ဒီ color တွေကို clipping mask ထည့်လိုက်မယ်။ဒါဆိုရင်ဒီအလွှာဒီကားနေပဲတတ်ဆိုင်မှုဖြစ်တော့မှာပေါ့နော်။ပြီးတော့မှဒီအရာောင်းကျွန်တော်က ဒီခရရန်ရောင်လေးကိုကျွန်တော်ရွေးချယ်လိုက်မယ်။โอเคပြီးရင်သူ့ကိုကျွန်တော်ဒီကျွန်တော်အ యా ောင်အရင်ပြောင်းမေးတင်တာဘာနော်ကျွန်တော်ကျွန်တော်အ యా ောင်ပြောင်းတဲ့အခါမှာဟျူကျွန်တော်ရွေးလို့ရတာဒါမှမဟုတ်ရင်ကာလာကျွန်တော်ရွေးလို့ရတာနော်ကာလာယူလိုက်မယ်ဆိုလို့ရှိရင်ကာလာကဘာလဲဆိုတော့တပုံလုံးရဲဒီ쉐ဒိုးတွေမှာပါကာလာဝင်သွားမှာနော်အခုဒီမှာဘလတ်တွေမှာပါအဖြူနဲ့အမဲတွေမှာပါကာလာတယောက်မှုရှိတာဘာနော်ဒီဟျူကြတော့ အဖြူနဲ့အမဲပေါ်မှာတက်ရောက်မှုရှိဘူးအယောင်ပါဝင်နေတဲ့အထည်ဥမှပဲတက်ရောက်မှုဖြစ်မှာပေါ့နော်ဟုတ်ပြီဒီနေသားမှကျွန်တော်ပြုတ်ကိုပဲြေလိုက်တော့မယ်โอเคပြီးလို့ရှိရင်ဒီဘက်လိုက်နေကဒီဘက်တချံထိမှာပါပေါ့နော်โอเคပြီးလို့ရှိရင်ကျွန်တော်ဒီ layer mat တံမနေကိုြေတဲ့ဒီ color ရဲ့ layer mat တံမနေကိုကျွန်တော်ြေလိုက်မယ်โอเคပြီးရင်ကျွန်တော် brush ကိုယူမယ် brush ကိုြေမယ်ပြီးရင်ဒီမှာ opacity တရာ flu တရာဖြစ်ရမယ် ဒီဘက်တစ်ချမ်းမှာပဲအယောင် washing ရမှာဒီဘက်ချမ်းမှာအယောင်ပါဝင်မှုမရှိရပါဘူးနော်ဒီဘက်ချမ်းအပြာဖြစ်ရမှာနော်ဟုတ်ပြီအဲ့တော့ကျွန်တော်ကအဲဒီ color နေရာမှာကျွန်တော်အမဲကိုကျွန်တော် juicy လိုက်မှာနော်အဓိကကျွန်တော်တီးဖြတ်နေတာ layer map ကိုတီးဖြတ်နေတာဖြစ်တဲ့အတွက်ကျွန်တော်အမဲနဲ့ပုံမှန်ဒီဘက်ချမ်းနေမရှိမှာပါနော် okay ဒီဘက်ချမ်းကိုကျွန်တော်အမဲ၄နဲ့ဆွဲလိုက်မှာ okay ဒါဆိုလို့ရှိရင်ဒီဘက်တစ်ချမ်းမှာခရမ်းရောင်ပါဝင်မှုရှိရှိလာပြီပေါ့နော်ဟုတ်ပြီကျွန်တော်နောက်တစ်ခုအနေနဲ့ဒီဘက်ချမ်းမှာအပြာရောင်လေးထည့်ပေးရမယ်ဒီဘက်ချမ်းမှာ အဲ့တော့ကြောင်းကျွန်တော်နောက်ထပ် solid color တစ်ခုယူရမယ်ဒီနည်းထားမှကျွန်တော် okay ကို click မယ်ပြီးရင်ဒီအခုကျွန်တော်တို့ခေါ်လာတဲ့ solid color ကလည်းဒီကားပေါ်မှာပဲတပ်ရအောင် multiplicity ရမယ် order နဲ့နှဲ့ပြီးတော့ကျွန်တော် clipping mask လေး join လိုက်မယ်ပြီးရင်ဒီ color ဒီ color picker ကိုကျွန်တော်နှစ်ချက် click လိုက်မယ်ပြီးရင်ဒီကအပြာရောင်လေးတစ်ခုကျွန်တော်ယူလိုက်မယ် okay ပြီးလို့ရှိရင်သူ့လည်းကျွန်တော် blend mode မှာကျွန်တော် hue ကိုပြောင်းလိုက်မယ်ဒါဆိုတစည်းလုံးအပြာရောင်ဖြစ်သွားမှာပေါ့နော်ကျွန်တော်တို့ကဒီဘက် channel မှာလိုချင်တာနော်အားကြောင့်ဒီ ဒီရမတ်တမ်မနေကိုကျွန်တော်ရွေးတယ်ပြီးရင် బ్రెస్ နဲ့အမဲရောင် బ్రెస్ နဲ့ကျွန်တော်တို့ဒီဘက်ခြမ်းကိုပြန်ပြီးတော့ချိတ်နှိပ်ပြရမှာပေါ့နော်။ Okay ဒါဆိုလို့ရှိရင်ဒီဘက်ခြမ်းမှာ lining အပြားဒီဘက်ခြမ်းမှာခရရန်ရအောင်ပေါ့နော်။ဟောပြီဒီနားမှာအာဒီနားမှာဆိုရင်အပြာရောင်မုံ့ဝင်တင့်ရပေါ့နော်။ဟောပြီဒီနားလေးကိုအပြာရောင်ဒီအပြာရောင်လေရမတ်တမ်မနေကိုရွေးတာเนาะကျွန်တော်အပြာရောင်ဖျက်နေတဲ့အတွက်ဒီလေရမတ်တမ်မနေကိုကျွန်တော်ရွေးမယ်ပြီးတော့မှကျွန်တော်ဒီဘက်ခြမ်းလေးမှာပါဝင်နေ โอเคပြီးရင်ကျွန်တော်အရာံတောက်ပမှုတစ်ခုထည့်ခြင်းနဲ့အဲဒါကြောင့်မို့ဒီအပြာရောင်ဒီအပြာရောင် layer နဲ့အရင်ဆားလိုက်မယ်เนาะဒီအပြာရောင် layer ကို control j ကျွန်တော် layer ပွားလိုက်မယ်ဒါဒီလဲကာကိုပဲတောက်ရောင်မှုပြည့်ခြင်းနဲ့ clipping mask joiner ရမယ်ပြီးရင် tool ကိုကျွန်တော်ဒီ overlay ဒါမှမဟုတ်ရင် soft light ပေါ့เนาะအဲဒီပုံမှာဆိုရင်ကျွန်တော် overlay ကိုကြိုက်တယ်ကျွန်တော် overlay ကိုရွေးလိုက်မယ်ဒါဆိုရင်တူကခုနကထပ်ပို့ပြီးတော့ light contrast ဖြစ်သွားတာပေါ့เนาะ โอเคဒီအောက်ကခရမ်းရအောင်လဲအဲ့လိုပဲ Ctrl J ကျွန်တော်ပွားလိုက်မယ်ပြီးရင် tool ကိုကအပေါ်မှာပဲတက်ရအောင်လုပ်ရှိနေတယ်ကျွန်တော် clip in match join နိုင်ရအောင်ပြီးရင် tool ကိုလည်းကျွန်တော်တို့ overlay ပြောင်းလာပြီရမှာပေါ့เนาะဒါဆိုရင်ဒီ overlay ပါသွားတာနဲ့လုံသွားဒီ light contrast တကူဖြစ်သွားမှာပေါ့เนาะโอเคပြီးလို့ရှိရင်ကျွန်တော်ဒီအရှိနာလေးတွေမှာကျွန်တော်အငွေလေးနည်းနည်းလေးထည့်ခြင်းနဲ့ဘာလို့ဆိုတော့ဒီအနောက်မှာပဲအငွေရှိပြီးတော့အရှိမှာအငွေမရှိနေရင်ဒီပုံရိပ်က miss မဖြစ်နေပြီပေါ့เนาะကျွန်တော် manipulation လုပ်တတ်ခါမှာအဲ့လိုမျိုး ဟုတ်လိုက်တွေးပေးရတာပေါ့နော်ဖြစ်နိုင်ခြေလေးလေးကိုအတတ်နိုင်ဆုံးလိုက်တွေးပြီးတော့ကျွန်တော်လိုက်ပြီးတော့ဖန်တီးပေးရမှာပေါ့နော်ပုံမှန်ဆိုလို့ရှိရင်ဒါကာအနောက်မှာပဲအငွေရှိနေပြီးတော့ကာရဲ့အရှိမအငွေမရှိတဲ့ပုံစံမျိုးကြီးဖြစ်နေတာပေါ့နော်ဟုတ်ပြီအဲ့တော့ကာရဲ့အရှိမကျွန်တော်အငွေလေးနေနေထည့်မယ်ဒါကြောင့်မို့ကျွန်တော်လေယာဉ်ကိုအပေါ်ဆုံးအလွှာကိုကျွန်တော်ရွေးထားတယ်ပြီးတော့မှကျွန်တော်ထည့်ကျင်တဲ့အလွှာကိုဒီထဲမှာလာပြန်ထည့်တဲ့အခါဒီအပေါ်ကိုတစ်ခါတည်းတန်းရောက်မှာပေါ့နော် Okay ကျွန်တော်အငွေပုံလေးတစ်ခုထည့်ရှာလိုက်မယ် Okay ဒီဒါလေးထည့်လိုက်မယ်ပေါ့နော် ဒါဆိုရင်ကျွန်တော်ထည့်လိုက်တဲ့အလွှာဒီခုနကကျွန်တော်ရွေးချယ်ထားတဲ့အလွှာရဲ့အပေါ်ကိုတစ်ခါလဲတန်းရောက်သွားပါမလို့ဗောန။ Okay ပြီးရင်သူ့ဥရောကျွန်တော်တို့ screen မှုကျွန်တော်အမဲတွေကိုဖျောက်ခြင်းနေဖြစ်တဲ့အတွက် screen ပေါ့နော်။တကယ်လို့ကိုယ်ကအဖြူရအောင်ဖျောက်ခြင်းနေဆိုလို့ရှိရင် multiply ပေါ့နော်။ဒီအုတ်စုပေါ့နော်။ multiply တက်ကန်တစ်ခုခုပေါ့နော်။ဒါဆိုလို့ရှိရင်အဖြူတွေပဲပျောက်သွားတယ်။အမဲတွေပဲကျန်ပါပေါ့နော်။ဒီအုတ်စုကြတော့ အမဲလေးပြောက်သွားမယ်အဖြူရောင်တက်တက်ပဲကြံပါတော့နော်ဟောပြီဒီနေသားမှာကျွန်တော် screen ကိုယူလိုက်တာပူပြီးတော့ကောင်းမထင်ねပုံမှန်ဆိုလို့ရှိရင်တော့ဒီ color dots ကပူပြီးတော့မိုက်တဲ့အနေထားမှာတော့ရှိတယ်ဒါပေမဲ့ကားနေရာမှာတအားကြီး light contrast ဖြစ်သွားတာပါဘောနော်ကျွန်တော်ဟောပြီကျွန်တော် screen ယူမှာကျွန်တော်ယူလိုက်မှာဒါအငွေနဲ့ပူပြီးတော့တူလာပါဘောနော် okay ဒီຫນ້າမှာ line အသင်းလေးဖြစ်နေတာကဒီနေရာဒီ black အစစ်မဟုတ်လို့ဘောနော်ဟောပြီကျွန်တော် normal mode ပြန်ထားလိုက်မယ်ဒီຫນ້າမှာ black အစစ်မဟုတ်ပဲねဒီຫນ້າမှာ error แน่ๆကြီးရှိနေတာဘောနော်ဟောပြီ แล้วするしเนี่ยเรารู้เลเวลเนี่ยเปลี่ยนไปแล้วเช่ยหญิบไปดูยานะเราคอนโทรลเอที่หน้านี้อ่ะไลน์สีนี้ปล่อยตัวเราดูที่มาบลัดนี่เนเนะลิตูไปตินนะป่ะเนาะโอเคだส่วนคุณหน้าไลน์สีนี้ปล่อยตัวมาป่ะเนาะโอเคพี่ต่อมาตัวเราสกรีนป่ะเนาะสกรีนยุเช่ยพี่ต่อมาเว้ยเรารู้เลเวลเปลี่ยนหญิบเลยยาเนาะอตู่ๆเว้ยโอเคแต่ที่หน้ามาองวยนี่เนเนะสีมั้ยโอเคพี่รู้ชิเนี่ยที่องวยก็ ခရမ်းရောင်လေးဖြစ်နေရမှာပေါ့နော်အဲကြောင့်မကျွန်တော် solid color လေးတခုခေါ်မယ်ဒီဥပမာမှာကျွန်တော် okay ပဲကလစ်လိုက်တော့မယ်ဒီအခုခေါ်လိုက်တဲ့ solid color ကဒီအငွေးမှာပဲတက်ရောက်မှုရှိကျင်တာဖြစ်တဲ့အတွက်ကျွန်တော်အငွေး clip ပေးမှတ်လေးဂျွာလိုက်မယ် okay ပြီးရင်သူ့ရဲ့ပါဝင်မှုက color ပါဝင်မှုပဲကျွန်တော်လိုချင်တာအဲကြောင့်မကျွန်တော် color လို့ရွေးလိုက်မယ်ပြီးတော့မှဒီ color pick up နှစ်ချက်နှိပ်ပြီးတော့ကျွန်တော်လိုချင်တဲ့အရာကိုကျွန်တော်ပြန်ရွေးလိုက်ပါမို့ဘောနော် okay ဒီဥပမာလေးပေါ့နော် အပီတော်မှာကျွန်တော် opacity ကိုကျွန်တော်အနည်းများနည်းနည်းလေးပြင်ပြီเนาะချိန်ညှိပြီလို့ရတယ်။ Okay ဒီပုံမှာကြည့်မှာဆိုရင်အနောက်ကအငွေလေးတွေကနည်းနည်းလေးမှုံဝါးဝါးလေးဖြစ်နေပါเนาะကျွန်တော်ရဲ့ဒီအခုကျွန်တော်ထည့်လိုက်တဲ့ smoke ကပြက်ပြက်တာတာဖြစ်နေတယ်။ဟုတ်ဒါကြောင့်မို့ကျွန်တော်ဒီ smoke လေးရအောင်ကျွန်တော်နည်းနည်းလေးဝါးပေးဖို့လုပ်တာပေါ့เนาะ။အဲကြောင့်မို့ကျွန်တော် fader တွေကနေပြီးတော့ blur ဒီမှာ gaussian blur ကိုကျွန်တော်နည်းနည်းလေးထည့်လိုက်ပါမယ်။ โอเคဒီမှာဆိုလို့ရှိရင်ကျွန်တော်ထည့်လိုက်တဲ့အငုရလုံးဝတဘာဘာမကြရည်เนาะမစ်မဖြစ်နေတာပါဘောเนาะဟုတ်ပြီဘာလို့မစ်မဖြစ်လဲဆိုတာကိုကျွန်တော်တိချာကြည့်မဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ smoke ရဲ့ဒီ light ပမာဏကညာနေတာပါဘောเนาะအဖြူရောင် point လေးတွေကညာနေတယ်ဒီအနော်က smoke ရဲ့ light ပမာဏကနေနေလေးပဲရှိတာပါဘောเนาะကျွန်တော်ရဲ့ smoke မှာ light ပမာဏညာနေတာပါဘောเนาะဟုတ်ပြီကျွန်တော် light ပမာဏတွေကိုကျွန်တော် short ချမှာဆိုရင်ကျွန်တော် cap နဲ့ short ချလိုက်မှာเนาะ control m ကျွန်တော် cap ကိုခေါ်လိုက်မယ် အခုကြောက်ကဘုခေါ်မှာဆိုလို့ရှိရင်ဒီမှာ image adjustment နဲ့ကဒီမှာ crop ရှိမှာနော်သူရဲ့ shortcut က control m ပေါ့နော် okay crop ကိုနှိပ်လိုက်မယ်အဓိကကျွန်တော်တို့က light ပောက်ဝေမှုပမာဏကိုရှင်းချင်တာဖြစ်တဲ့အတွက်ဒီ light လေးကိုကျွန်တော်တို့ဆွဲချတင်တာပေါ့နော် okay ဒါဆိုလို့ရှိရင်ပို့ပြီးတော့ဒီဘာဝါကြားတဲ့အနေထားကိုကျွန်တော်တို့ရအောင်ပေါ့နော် okay ဒီနေထားလောက်ရှိတင်တယ်ပြီးရင်ပြီးရင်အယောင်ပောက်ဝေမှုကိုကျွန်တော်တို့နည်းနည်းလေးပြင်ပြီးတော့ရှင်းချမှာ โอเคทีนี้ดินีทาละเนาะพี่ต่อมาสมอเยออปซิติวแล้วเราจะอัดแน่ๆเลยเปลี่ยนไปเนาะเฉยหีไปตินะพี่งาซันบลาก็เลยเราจะแน่ๆเลยเปลี่ยนไปเนาะหม่องว่าตินะป่ะเนาะตลอดๆอนีทาแน่ๆเลยแช่ขึ้นนี่ออกมานะเอาพี่เราดีอนาคก็บลาแน่หนีว่าถ้ากสมอออเจคขึ้นนี่แล้วตัวเราจะดีเล้าส่งเจทอีกုံลงนี่ดีอ้อมมาปฐมก่อนเราลงตาเลเวลพี่งาซันบลาพี่แคปปะเนาะเอาพี่เรางาซันบลาเฉยหีขึ้นเลยส่วนนี้ดีมา กาซันบลาเนี่ยเอา2ชั้น2อย่างนะตะเกเรดกูเทไล่ได้ปุ๋งใหญ่กาสแมมออเจมမဟုတ်တော့ဘူးဆိုလို့ရှိရင်เนาะကျွန်တော်တို့ဖေဒါတဲကနေပြီးတော့ဘလာกาซันบလာကိုယူချက်ပြရမှာပေါ့เนาะဟောပြီဒီပုံကစแมလေယာဖြစ်နေတဲ့အတွက်ဒီกาซันบลาเนี่ยပဲကျွန်တော်ဒီကနေပြီးတော့ပဲกาซันบลาをနှဲ့ပြီးတော့ကျွန်တော်ပြန်ချိန်ညှိလိုက်တော့မှာเนาะโอเคဒီနေထားมาโอเคဒီနေထားมาကျွန်တော်တလလလေးယူလိုက်မှာเนาะโอเคမျာသွားတယ် control z โอเคจังออปัสติเลเบ้เนเนเลไลไปတော့ချိန်ကြီးလာတော့မယ်โอเคဒါလောက်လောက်ကပူပြီးတော့แมสဖြစ်มาပေါ့เนาะโอเคဟုတ်ပြီဒီဘက်ချမ်းဆိုလို့ရှိရင်လဲကျွန်တော်ဒီနှစ်လှောက်ကိုအဲဒီဘက်ချမ်းမှာလည်းအပြာရောင်ငွေလေးတွေရှိနေရအောင်ပေါ့เนาะအဲကြောင့်မို့ကျွန်တော်ဒီနှစ်လှောက်ကိုကျွန်တော်ဒါကဒီစမောက်လေးရာပေါ့เนาะဒါကကာလာလေးရာပေါ့เนาะဒီနှစ်ခုလုံးကျွန်တော်တို့ copy ပွားมาပဲရမှာပေါ့เนาะโอเคဒါကြောင့်မို့ကျွန်တော်ဒီနှစ်လှောက်အလုံးရွေးပြီးတော့ကျွန်တော်ဒီဘက်ချမ်းကို copy ပွားထုတ်လိုက်မယ် โอเคပြီးရင်ကျွန်တော် hubat dibat လေးနည်းနည်းလှဲလိုက်အဖလက်လေးနည်းနည်းလှုပ်လိုက်မယ် control t โอเค right click ပြီးရင်ကျွန်တော် fillet horizontal เนาะကျွန်တော် fillet လေးလှော်လိုက်မယ်ဒီမှာအကြီးသေးသေးလေးတွေကျွန်တော်နည်းနည်းလေးလိုက်ပြီးတော့ပြန်ပြီးတော့ချိတ်နှိပ်ပြလိုက်ပါမလို့เนาะโอเคဒီ patch and smoke ကအပြာရောင်ဖြစ်ရမယ်ဒါကြောင့်မို့ကျွန်တော်ဒီဒီ color picker ကိုကျွန်တော်နှစ်ချက် click လိုက်မယ် ပြန်ကျွန်တော်ဒီအပြာရောင်လေးကိုရွေးချက်ပြလိုက်မှာโอเคဒါဆိုလို့ရှိရင်ဒီအလှော်လေးခုဒီ smoke လေးယူပါနော်ဟောပြီကျွန်တော် group ဖွဲလိုက်မယ် control g ဒါတော့ကျွန်တော် smoke နာမည်ပေးလိုက်မယ်โอเคဒါကအငွေအတွက်ပါနော်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့တဘာဝကြာကြာအနေထားတကူယူရအောင်နော်နောက်တစ်ခုကကျွန်တော်တို့ဒီ ဒီ exposure ကိုကျွန်တော်ပြန်ပြီးတော့ချိန်ညှိပေးတဲ့နာဘာလို့လဲဆိုတော့ဒီပုံမှာ exposure ကအကန့်အညိမရှိနေဘူးเนาะကြည့်လိုက်တာနဲ့သိတယ်ဘာလို့လဲဆိုတော့ဒီຫນ້າမှာ black point တွေကတအားကြီးညားနေတယ်ဒီပုံရဲ့ black point ကနည်းနည်းလေး fade ဆန်တာပေါ့เนาะဟုတ်ပြီအဲ့တော့မို့ကျွန်တော်ကလေးရာမှာကျွန်တော် fade white လေးထည့်မလားဒါမှမဟုတ်လို့ရှိရင်ဒီ background ပဲဒီကာနဲ့ contrast တူအောင်ကျွန်တော်တို့ချိန်ညှိမလားပေါ့เนาะဒီကဒီပုံမှာဆို contrast မညင်နိုင်ဘူးပေါ့เนาะအဲဒီအနေသားမှာကျွန်တော် ကားအုပ်ပဲကွန်ထရတ်တူအောင်ကျွန်တော်ချိန်ညှိလိုက်မယ်ဒါဆိုရင်ကြော်ကားလေးယူထားတယ်ပြီးတော့မှကျွန်တော်ဒီမှာအမ် level ခေါ်လိုက်မယ်နော် level ခေါ်လိုက်မယ် okay ဒါဆိုလို့ရှိရင် level ဆိုတဲ့အလွှာတစ်ခုရောက်လာပြီနော် okay ဒါလေးတစ်ချက်ပိတ်ထားလိုက်မယ်ကျွန်တော်တို့အပေါ်ဆုံးအလွှာကိုရွေးမယ်ကျွန်တော်စစ်စေးမှုအလွှာတစ်ခုထည့်มาပါတော့နော် exposure ချက်ပါနော်ဒါဆိုရင်အလင်းမှောင်စစ်စစ်လို့ရသွားပြီကျွန်တော်ကာမာကြည့်မယ်ဆိုလို့ရှိရင်ဒီ light point တွေကတအားကြီးများနေတယ်နောက်ပြီးတော့ဒီ shadow black point တွေကလည်းတအားကြီးမှောင်နေတာပေါ့နော် အကြောင့်တော့ကျွန်တော်ဒီ level မှာခုနကျွန်တော်တို့ခေါ်လိုက်တဲ့ level မှာဒီ level တက်မနေကိုနှစ်ချက်ကလစ်လိုက်မယ်ဒါဆိုရင် property box ကြာလာပါတော့နော် level ရဲ့ property box ကြာလာမယ်ပြီးတော့မှကျွန်တော် black box လေးလေးကိုကျွန်တော် short ချလိုက်မယ် okay ပုံမှန်အဲဒီ line လေးတွေကနည်းနည်းလေးများနေတယ်အကြောင့်ကျွန်တော် line လေးတွေကိုကျွန်တော်နည်းနည်းလေးပြင်ပြီးတော့ချိန်ညှိမယ် background နဲ့ညီဆော့အောင်ပါနော် โอเคถ้าอย่างงั้นต่อต่อเลยหนีเสร็จนี่พี่วะเนาะคุณน่ะเลยมีตื่นยิงคอนแทรตื่นยิงไม่เข้าหรอกคอนแทรดิซอร์สเพชดไว้ป่ะเนาะพี่ต่อมาทีคุณน่ะก็เรารู้ซิเสมุอหลอเอาเรารู้เหม็ดไปไล่มานะโอเคถ้าอย่างงั้นปูไปแล้วตบาว่าจ่าได้อนิทาทุกๆเราย่ามาป่ะเนาะโอเคถ้าซิเสมุอหลอเราตัวไม่รู้อะไรเอาเลยဖြတ်ไล่လို့ရတယ်โอเคနောက်တစ်ခုนึงนะเราဒီมาကာမီရောင်းလေးတစ်ခုထည့်ไล่มาเนาะအဲဒါကြောင့်မို့ကျွန်တော်ဒီมา light โอเคဒီកောင်းလေးကျွန်တော်ထည့်ไล่ โอเคติดกล้องนี้โอเคดาไลท์แทรกเลยเนาะดีไลท์นี่จูนเราแทรกเลยนะครับเราคุณอ่อซ้องอหลออยู่ได้ด้วยจูนแทรกได้อหลอดิที่อ่อซ้องมันเป็นสัสๆไม่ๆยောက်ตัวมาป่ะเนาะโอเคคอนโทรล T อจีนี้จูนเชิญหญิเลยโอเคคอนโทรล G แล้วจูนปัวไลเลยภายในดิบัชแมนมาเนี่ยไลท์เดปอยต์ชี้อ่ะมาป่ะเนาะเอาพี่คอนโทรล J จูนปัวไลเลย ကဲချမ်းပါနဲ့ရှိရမှာဒါဆိုရင်ဒီ light ဒီ3ခုဖြစ်သွားပြီเนาะပြီးတော့မှဒီ light 3ခုကိုကျွန်တော်အလှတစ်ခုတည်းနဲ့ကျွန်တော်လိုချင်တယ်အဲကျွန်တော်ဒီလိုအလှပေါင်းတဲ့အခါမှာကျွန်တော်သတိထားတင်ရเนาะဟုတ်ပြီဒီအလှရဲ့ဒီ blend mode ကိုကျွန်တော်ကြည့်မှာဆိုရင် screen เนาะဟုတ်ပြီဒီမှာကြည့်မှာဆိုရင်ဒါဒီ screen ဒါဒီ screen ပေါ့เนาะကျွန်တော်တို့ဒီအလှ3ခုကိုကျွန်တော်တို့ပြန်ပြီးတော့ control e ပေါ့เนาะကျွန်တော်တို့ပေါင်းလိုက်တော့မှာဆိုရင်ဒါဒီ nomelia ပြန်ပြည့်သွားပြီเนาะကျွန်တော်တို့ screen ဆိုတာပြန်ပြောင်းပေးတင်တာပါเนาะဒီနေထားမှာကျွန်တော်တို့ဒါဒီ screen ပြင်ရမှာပေါ့เนาะโอเคဒါမှအကူနာအနေထားကျွန်တော်တို့ပြင်မြေရမှာပေါ့เนาะအဲပြီးလို့ရှိရင်ဒီပုံမှာကျွန်တော် light ထည့်လိုက်ရတော့တအားဒီ contract တအား short ကျပါတော့เนาะဒီအဖြူရောင် light ကျပါတော့เนาะဟုတ်ပြီအဲ့ဒါလေးကိုကျွန်တော်တို့ကပြန်ပြီးတော့ချိန်ညှိကြည့်နေတယ်ဆိုလို့ရှိရင်ဒီအရောင်ကို level နဲ့ကျွန်တော်တို့ပြန်ပြီးတော့ချိန်ညှိပေးလို့ရတယ် control a level ပုံမှန်ဆိုဒီနေရာဒီ အမဲအစစ်မဟုတ်ဘယ်နဲ့ gray point လေးတွေဝင်လာတဲ့အတော့ဒီနေရာတွေကမှုံွားွားရတာပေါ့เนาะအလင်းရောင်ဖြစ်သွားတာပေါ့เนาะဟုတ်ပြီဒီ point လေးတွေအလောက်ထိလင်းတာကျွန်တော်တို့မလိုအပ်ဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့က level မှာเนเนလေးမှောင်ချလိုက်မယ်ဆိုလို့ရှိရင်ဒီ light contrast လေးတွေပြန်ပြီးတော့ညှာလာပေါ့เนาะโอเคဒါဆို before ဒါတွေ after ပေါ့เนาะဟုတ်ပြီကျွန်တော်တို့ဒီမှာပြင်နိုင်ခြေလေးဒီကျွန်တော် show ကြည့်မယ်ဆိုလို့ရှိရင် อ่าဒီကာမီရလင်းနေလိုက်မှာဆိုလို့ရှိရင်ဒီဒီတေးလေးတွေကိုကျွန်တော်တို့မြင်ရမှာမဟုတ်ဘူးဗောနော်အဲ့ဒါကြောင့်မို့ကျွန်တော် new layer လေးခေါ်လိုက်မယ်ပြီးရင် brush ကိုရွေးတဲ့ opacity တရား flow တရားဒီမှာ color မှာအဖြူရောင်ပြည့်ရမှာဗောနော် okay ဒီပြန်ဒီကာမီရောကျွန်တော်ဒီ brush လေးနဲ့ဆွဲလိုက်မယ် okay ဒီ batch channel အလိုပါကျွန်တော် brush နဲ့ဆွဲလိုက်မယ် โอเคพี <Okay>. ่เองดีเทลนี okay. ่อ่ะตกไปแล้วจิโลอเซมเปลี่ยนนี้อะอย่างงั้นหมดจรเราก็เฟดาร์ได้ก็นี่ภลาพี่นี่ตัวกาเซมบลาแท้ไล่มาเนาะโอเคพี่ต่อมาเรารู้บลันมูทุกๆเปลี่ยนแท้ไปจริงลงให้แท้ไปด้วยได้นะเดี๋ยวมาเราสกรีนละดาวหมดรู้ชิงโอเวอร์เลย์ละดีโอเวอร์เลย์ละดาวหมดเห็นซอฟไล่ละบ่เนาะโอเคจรโอเวอร์เลย์เราจรยุยไล่มาเนาะโอเวอร์เลย์เรายุยไล่มาพี่เอง بلا นี think, ่เ sure น kind of so ้นเปลี่ยนแท้ขึ้นนะบลากาซันบลาโอเคดีนี่ทาละป่ะเนาะโอเคน้าต่อมาเราเจอเราดีมีเยอะอย่างเราเจอเราเปลี่ยนเฉยนี่จริงๆดีอหลัวโคโทรล J เราเจออหลัวปွားไล่มั้ย22โดดีอวายองเลพี่ๆป่ะเนาะอวายองเลพี่ๆทุกทาไล่มาป่ะโอเค ဒါကကနကျွန်တော် control g နဲ့ပွားလိုက်တဲ့အလွှာနော်အဲ့ဒါကိုကျွန်တော် order shift space ဆိုတော့ကျွန်တော်အယောင်ပြောင်းလိုက်မယ်ပြီးရင်သူ့ကိုကျွန်တော် screen ပြဖြစ်ထားလိုက်မယ် color dodge color dodge ကိုပူကြိုက်တယ်ဟောပြီအယောင်ပောင်းမှုအာနေနေတယ်ကျွန်တော်နည်းနည်းလေးပူပြီးတော့ saturation ထည့်လိုက်မယ်နော်ဒီအဝါရောင်ဒီအဝါရောင်လားပေါ့နော် okay order shift space okay ကျွန်တော်တို့ဒီအလင်းရောင်အတွက်ကို blend mode မှာ color dodge သုံးမယ်ဆိုလို့ရှိရင်နောက်ထပ်တစ်ခုကျွန်တော်တို့လှုပ်ပိုင်တွင်ရှိနေတယ်ဒီ layer ကိုကျွန်တော်နှစ်ချက် click လိုက်မယ်ဒီ color dodge မှာရပါမနော် blend mode မှာ color dodge ဖြစ်နေမှာရပါဒီနေထားမှာကျွန်တော်ဒီမှာ transparency shape layer ဆိုတော့ကျွန်တော်အမှတ်ဖျောက်လိုက်မယ်ဒါဆိုလို့ရှိရင်ပို့ပြီးတော့လင်းလက်တဲ့အနေအထားဖြစ်သွားပါမနော်ဒီ transparency shape ဆိုတဲ့ဒီချက်ပေါက်လေးကိုကျွန်တော်တို့အမှတ်ဖျောက်ထားမှာဆိုလို့ရှိရင်ပို့ပြီးတော့အလင်းရောင်ဆန်တဲ့ပုံရိပ်ကိုကျွန်တော်တို့ရပါမှာပါနော် okay ပြီးတော့မှာ opacity ကို adjust lane นี้เปลี่ยนลงด้วยอ่ะเนาะถ้าซูปูไปแล้วตบบาวาจ่าได้ป่มเยอะอยู่เราย่ามาเนาะเอ่อป่มเหมือนส่วนซึ่งเราดีอาชีพมาดีกามิทวนละแต่ดีอาชีพมาเราไลน์หนิงนี่ไล่ไปแล้วแทบไปตื่นนะป่ะเนาะอะไรမျိုးจอม manipulation หลอดแต่ขามาမျိုးใส่ชิดๆเนี่ยดีผิดไหนจีเลี้ๆเล่าถุยไปแล้วผันนี้ไปแล้วปูไปแล้ว result กองๆย่ามาป่ะเนาะเท่านี้ที่มาเราดีอาชีพมาไลน์เลี้ตะคูแท้ขึ้นแล้วส่วนยังเรา new layer ตะคูขอไล่มั้ยเพียงดีนามมาเรา အလင်းရောက်နေတကူထည့်လိုက်ပါတော့နော်ဒီ ground မှာအလင်းရောက်နေကြာနေတင်တာပေါ့ Okay ပြီးရင်ကျွန်တော်သူ့ကိုအဖြူရောင်နဲ့ထည့်လိုက်တော့မယ် Okay other base space အော်ဒါ shake ဖြစ်သွားလားနော်အော် sorry ဒါကျွန်တော်ပုံမှန်ဆိုရင် pan tool ကိုသုံးရမယ်ဆိုရင် shake အနေနဲ့သုံးမရအောင် pat အနေနဲ့ပဲသုံးมาရမှာเนาะ shake အနေနဲ့သုံးရင် shake အလွှာတစ်ခုထပ်ထပ်ပါမှာနော်ခုနကကျွန်တော်တို့ဒီ ဒီパスパテラインတွေကိုလိုချင်တဲ့အတွက်ကျွန်တော်တို့ကパအာဒီရှိတ်အနေနဲ့တုံလာเนาะဟုတ်ပြီကျွန်တော်တို့パအနေနဲ့တုံပါရမယ်ဒါခုနဟာဖြတ်လိုက်တော့မယ်ပြီးရင်ကျွန်တော် new layer တစ်ခုခေါ်လိုက်မယ်ဒီ selection ကိုကျွန်တော် other bus page ပေါ့เนาะအရာတရာဖြည့်လိုက်မယ်ပြီးရင်သူ့လည်းကျွန်တော် screen ဒါမှမဟုတ် color dodge ဒါမှမဟုတ်လို့ရရှင် overlay တစ်ခုခုပေါ့เนาะ overlay ကပုံပြီးတော့အဆင့်ပြည့်တယ် overlay ရွေးလိုက်မယ်ပြီးရင် control t ကျွန်တော်အကြီးသေးလုပ်မယ် ဒီနေထားမှာကျွန်တော် keyboard ကနေ control key ကိုနှိပ်ပြီးတော့ဒီအနာဆုံးလေးတွေကိုကျွန်တော် perspective လိုက်ပြီးတော့ညှိပြီးလို့ရလေးတာပေါ့နော်โอเคဒါပြင်နိုင်ကြီးရှိတဲ့အနေထားလေးတခုကိုလိုက်ပြီးတော့ချိန်ညှိပြီးလာပေါ့โอเคပြီးရင်ကျွန်တော် end out ကလဲလိုက်မယ်ခုနကကျွန်တော်ဒီမှာအနာဆုံးလေးတွေကြိုင်ပြီးတော့ချိန်ညှိမှဆိုရင် keyboard က control key ကိုကျွန်တော်ဖိပြီးတော့ရှိမှာရအောင်နော်အကယ်၍ control key ကိုမနှိပ်ဘဲနဲ့ ဆိုပေမဲ့အကြီးအသေးပဲရမှာနော်။ Okay ဒီနေထားမှာအမှတ်ကိုကလစ်လိုက်မယ်။ပြီးရင်ဒီအလွှာကိုကျွန်တော် layer mat ဒီအောက်လိုက်မယ်။ပြီးရင်ကျွန်တော် brush ကိုယူမယ်။ကျွန်တော်ရွှေ့ချထားတာဒီ layer mat တံမနေကိုကျွန်တော်ရွှေ့ချထားတာဒီနားလေးကိုကျွန်တော်မလို့ဂျင်းလို့နော် layer mat မှာတဖြတ်မယ်။အဲ့ဒါကြောင့်မို့ကျွန်တော်အမဲရောင်ကိုယူတယ်။ Opacity တရား၊ Flow တရားကိုယူတယ်။နောက်ပြီးတော့ကျွန်တော်မတိမတလေးကျွန်တော်ဖြတ်ကျင်တဲ့ဖြစ်တဲ့အတွက်ကျွန်တော် brush ကိုခက်ကြည့်ကြီးလေးယူထားတယ်နော်။ခက်ကြည့်ကြီးလေးယူပြီးတော့ကျွန်တော် ဒီဘေးကနေပြီးတော့ပဲကျွန်တော်ไลပြီးတော့ဖြီးတာပါเนาะအဲ့တော့ကျွန်တော် press တီတီနည်းနည်းဖြတ်မှာဆိုလို့ရှိရင်တီတီတတတာကြီးဖြစ်သွားပါမှာเนาะအဲ့ဒါကြောင့်ကျွန်တော်က press ជីជីနည်းယူတဲ့ဒီခက်လက်လန်းကနေပြီးတော့ပဲကျွန်တော်လှုပ်နေတဲ့အနေထားအရာတစ်ခါကျွန်တော်စိတ်ရှိရှိနဲ့ไลဖြတ်ပြီးလိုက်တာပါဘောเนาะโอเคဒီဘက်ချမ်းဆိုတော့အဲ့လိုပဲ press side ជីជីနည်းပဲကျွန်တော်ဒီဘက်လေးလေးနည်းနည်းလေးပြန်ယူတော့ရှော့မှ okay, ာโอเคဒါဆိုရင် ပူပြ <im> ီးတော့တဘာဝကြားတဲ့ပုံရိပ်တစ်ခုကျွန်တော်ရရအောင်ပေါ့နော်ပြီးရင်ကျွန်တော်ဒီဘက်ခြမ်းကလေယာတံမနည်းကိုယူရတဲ့ဒီလေယာမဲ့တံမနည်းမဟုတ်တော့ဘူးเนาะဒီဘက်ခြမ်းကလေယာတံမနည်းကိုကျွန်တော်ယူရတယ်။ဘာလို့လဲဆိုတော့ဒီ light ကိုကျွန်တော်နည်းနည်းလေး Gaussian blur <im> လေးထည့်ကြည့်လို့เนาะ fader တဲ့ကနေပြီးတော့ blur Gaussian <itation> blur ပေါ့နော်။ခုနတော့ကမြင်ရပျက်ပြက်ကြီးဖြစ်နေတာနော်။နည်းနည်းလေးဖြွေတာတင့်တာပေါ့။ Okay ။ Okay ဒါဆိုရင်ဒါ light ပေါ့ရတဲ့အနေထားတစ်ခုကျွန်တော်ရရအောင်ပေါ့နော်။ပြီးတော့မှကျွန်တော်တို့ လိုက် ನೇ ရတဲ့ထပ်လို့ခြင်းလေဆိုရင်ဒီလေယာོ་ပဲကျွန်တော်တို့ control g ထပ်ပွားလိုက်လိုက်ဆိုရင်ပူပြီးတော့ပြင်ထန်နေလိုက်ဖြစ်သွားပါဘောပေါ့เนาะဟုတ်ပြီဒီနေသားမှာမှာကျွန်တော်တို့ blend if ကိုထပ်ပြီးတော့တုံးလို့ရတယ်ကျွန်တော်က highlight မှာပဲဝင်နေတာ shadow မှာဝင်နေတာမဟုတ်ဘူးအဲကြောင့်မို့ဒုတိယအကြိမ်ပွားလိုက်တဲ့အလွှာမှာကျွန်တော်နှစ်ချက်ကလစ်လိုက်မယ်ပြီးရင်ကျွန်တော် shadow မှာတက်ရောက်မှုမရှိခြင်းကိုကျွန်တော် shadow လေးကိုကျွန်တော်ပယ်ပြပြလိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်ဒုတိယအကြိမ်ပွားထားတဲ့အလွှာကဒီ light တွေမှာပဲတက်ရောက်မှုရှိတော့မှာပေါ့เนาะ okay